နောက်နေ့ထဲမှာတော့ကျွန်တော်တို့ကုမ္ပဏီအနေနဲ့အဲရိုက်တဲ့ကားရိုက်တာတော့ ਨੇ ရှော့လိုက်တော့မယ်ရှော့ပြီးတော့ကျွန်တော်တို့ဒီထက်ဟိုလက်ရှိတုံးနေတဲ့ budget တွေကိုပေါင်းပြီးတော့ဗောနော်တကားတကားဟိုပို့ပြီးတော့ project ကြီးတဲ့ဟာတွေပဲလုပ်ဖို့ရည်ရွယ်ထားတယ်ဒါမဲ့3လပိုင်း4လပိုင်းလောက်မှာတကားစီရှိလိမ့်မယ်ပြီးရင်နောက်ထပ်တကားနောက်နေ့ထဲမှာကျွန်တော်အများဆုံးရိုက်လဲ3ကား4ကားလောက်ပဲရိုက်ဖြစ်မယ်ထင်တယ်ဒီလိုတော့ရှေ့ပိုင်းမှာတော့အများကြီးရိုက်ဖြစ်တယ်အဲ့ဒါတော့ကိုယ့်ရဲ့ကျွန်တော်အမြင်ပေါ့နော်ကျွန်တော်အမြင်ကတော့ရုပ်ရှင်ရလေကျွန်တော်တို့ဟိုနိုင်ငံကားတွေအများကြီးရှိတယ်ရှိတော့အဲ့ကားတချို့ကကျွန်တော်ပုံမှန်ပြီးလာတင်ခြင်းမတင်တာဒါပေမဲ့ကျွန်တော်တို့ကြည့်ကျင်တဲ့အချိန်ညရင်ကျွန်တော်မရမကရှာပြီးတော့ဒေါင်းလုဒ်တွေဆွဲဟိုလုဒ်တွေလုပ်ပြီးတော့ကျွန်တော်ရအောင်ကြည့်ကြရပါတော့နော်ဒါပေါ်ကတော့ရုပ်ရှင်ကားတကားပရိတ်သတ်ကြည့်ကျင်ပြီးဟေးဆိုရင်ယုံ location မလိုတော့ပါဘူးဘယ်နေရာပဲဖြစ်တော့သူတို့သွားကြည့်ကြပါအခုဆိုလဲမုံဆွဲဆိုလဲကိုလိုမြင်ရတာပဲဟဲ့လားကြက်ခုဆိုလဲအောင်မြင်နေတာပဲအဓိကတော့ဟိုယုံနဲ့မဆိုင်ပါဘူးအဓိကတော့ content အရေးကြီးဆုံးပါပဲဟုတ်ဟုတ်ကျွန်တော်ရှိပါတယ်ဘာလို့ဆိုတော့ तू နဲ့ तू ပြောခဲ့တဲ့ဇာတ်လမ်းလေးတစ်ခုရှိတယ် तू ရဲ့ဟိုဖြစ်ရမှန်ပေါ့နော် तू ရဲ့ကို तू ဖြစ်ပျက်ခဲ့တဲ့ဘဝအကြောင်းနေပေါ့ तू ကတကယ်လေးကြီးရတယ် तू အိမ်မှာပြောတဲ့အကြောင်းအရာလဲကျွန်တော်တို့ဟို comedy ရိုက်ချင်တယ်လीအမေလက်ရှိရုပ်ရှင် trend เนี่ย comedy မျိုးတော့ကျွန်တော်တို့မရိုက်ချင်ဘူး။မရိုက်ချင်တော့ तू ပြောပြတာထောင်ထဲအကြောင်းနေဗျာ။ထောင်ထဲမှာ तू ပုံစံနဲ့ဗျာ။ထောင်ထဲကတကယ်လူမိုက်တွေကို तू ပောက်ကြရတွေဟာတာတွေလုတ်ခဲတဲ့ကိစ္စမျိုးတွေပါတယ်။အဲ့လိုမျိုးကြီးရည်ရည်ရတယ်ပြီးတော့ထောင်ထဲမှာနေစဉ်ဖြစ်ပျက်နေတဲ့ဘဝတွေဆိုတော့ကျွန်တော်စိတ်ဝင်စားတယ်။စိတ်ဝင်စားတော့ကိုတားစီအိဇလန်လေးကျွန်တော်ကိုပြီးရေးပေး။ကျွန်တော်အဲ့လိုလေးတေချာလေးဟိုကိုက်ညီအောင်ဟိုမာဘီအချိန်နည်းနဲ့ကိုက်ညီအောင်ဇလန်လေးတေချာချောလိုက်မယ်။ချောပြီးရင်ရိုက်မယ်လို့ကျွန်တော်သူ့ကိုပြောထားတယ်ပြောထားတာသူကျွန်တော်ကိုဇလန်းပေးမယ်လို့ပြောထားတာပဲအခုတော့မပေးလာသေးဘူးအဲ့လားတော့သူ့ရဲ့ person เนี่ยကတော့တပိုင်းပေါ့เนาะကျွန်တော်မြင်ရတော့ရုပ်ရှင်ကတော့တပိုင်းပေါ့ရုပ်ရှင်လည်းရုပ်ရှင်ကြတော့သူကြီးပဲပါမှာမဟုတ်လीအများကြီးပါတယ်သူလည်းသူ့ရဲ့ကြာရအခန်းတစ်ခုမှာသူလည်းဟို driver ရဲ့ဟိုလှုပ်ဆောင်ချက်ကိုသူလိုက် follow လုပ်ပေးရမှာလीအဓိကကတော့အားလုံးခြုံပြောရင်တော့နောက်ဆုံးရုပ်ရှင်ထွက်လာတဲ့အချိန်က reset ကောင်းရင်သူလည်းကောင်းတယ်လို့ပရိတ်သတ်ရဲ့ဟိုအတိအမှတ်ပြုမှုတခုရအောင်မကောင်းရင်လည်းမကောင်းလို့ရမှာပေါ့ဒါကတော့ကျွန်တော်တို့အတွက်တော့ထုတ်လေးတခုကသူ့ပေါ်မှာ risk ယူတဲ့ကိစ္စတော့ရှိမှာပါဒါပေမဲ့သူလောတယ်အခုဒီကျွန်တော်တို့ဇလန်းပေးမယ်ပေးမယ်ပြောတာတော်တော်ကြာနေပါပြီဟုတ်တကယ်လို့ကျွန်တော်တို့ဒီဘက်မှာကျွန်တော်ပိုင်းမှာရုပ်ရှင်ရိုက်ကူးနေတဲ့ပတ်သက်ရင်အချို့ဟာတွေကအများကြီးခက်ခဲရှိတယ်ခက်ခဲရှိတယ်ဆိုတော့ location ရတော့လကောင်းအဲ permission ခွင့်ပြုမင်းရတော့လကောင်းအဲပြီးတော့ချို့နေရာတွေမှာတကယ် reality ကိုဝင်ရိုက်ဖို့ကအရန်ခက်တယ်ပေါ့နော်ခက်တော့ဒါဆိုရင်စက်တင်ရောပိုင်းမှာလုံလောက်ရှိလားဆိုတော့မရှိပြန်ဘူးမရှိတော့ကျွန်တော်တို့ကတကယ်လို့များလို့အဲ့ရင်တော့အခုကျွန်တော်တို့ကထိုင်းမှာဟိုချို့ရိုက်ကူးရေးတွေနဲ့ကျွန်တော်တို့ကအများကြီး connection ရှိသွားတော့အဲသူတို့အကူအညီနဲ့ချို့လိုအပ်တဲ့စင်းတွေဆိုရင်ကျွန်တော်တို့တုံးမယ်လို့တော့ကြီးရွယ်ထားတာပါဒါတော့သူနဲ့မှမဟုတ်ပါဘူးကျွန်တော်တို့အခုဒီတမှုရရဆိုလဲ final စင်းတွေဆိုရင်ကျွန်တော်ကျိုးဆွဲတဲ့ကိစ္စတွေပါတော့ဒီဘက်မှာလုံရင် perfect မဖြစ်မှာဆိုလို့ဟိုဘက်မှာလုပ်ဖို့တော့စဉ်းစားထားတယ်ဒါသူကျွန်တော်ဇလန်းပေးမယ်ပြောတာတနေ့လောက်ရှိပြီ။သူပေးလာတာနဲ့ကျွန်တော်တို့ကဒီဇလန်းကိုကျွန်တော်ကစစ်တော့မှာလေ။စစ်ပြီးတော့ဟုတ်ပြီဘယ်ဟာဖြစ်တင်နေဘယ်ဟာမဖြစ်တင်ဘူးဘယ်ဟာတော့ဟိုအမှန်တိုင်းရိုက်မယ်ဘယ်ဟာတော့ကျွန်တော်တို့ဇလန်းပြောင်းမယ်ဆိုတဲ့ဟာညှိစညှိတော့မှာပေါ့။ကျွန်တော်ကတော့ तू ပြောတဲ့ comedy လေးတကယ်ကိုတဘောကြပါတယ်။အင်းဇလန်းအရပါနော်ဇလန်းနဲ့မှ तू ထောင်ဇလန်းဆိုတာ character အများကြီးပေါအောင်ပါလေ။ပါတဲ့ပုံက तू character ကတော့ तू သူ့ကိုပေးရမှာပေါ့ဗျာ။ကျန်တဲ့ဟာတွေကတော့ကျွန်တော်တို့တခြားမင်းအနုပညာရှင်တွေမင်းအမင်းမီတွေဖြစ်ရမှာပေါ့အမှန်တော့ဟိုကျွန်တော်ကသူကလည်းလက်ရှိဘယ်လိုဖြစ်မိုင်းမှာကောင်းတာပြောတဲ့လူရှိလို့ဆိုတာဒါနဲ့သူ့ဖန်ကတော့တော်တော်များတယ်ပြောရမယ်ပြီးတော့သူနဲ့ကလည်းကျွန်တော်တို့ခင်နေပေါ့ဗျာပတ်ဝန်းကျင်နှီးဆက်တယ်ဟိုခင်နေတဲ့အချိန်ကဒီလိုပဲအမြဲတမ်းတွေးပြတယ်တွေးပြတိုင်းလည်းအဲ့လိုပေါက်ကြရတယ်အမြဲတမ်းပြောနေတာလေဟိုတကယ်ကိုသားဆက်ကသဘောလေးကောင်းပါတယ်ဟိုကတကယ်စိတ်ရင်းလည်းကောင်းပါတယ်ဟိုအဲ့လိုမျိုးမျောလင့်လားဆိုတော့ကျွန်တော်တို့လုပ်တဲ့ reset ကိုတော့ကျွန်တော်ယုံကြည်မှုရှိတယ်ပေါ့နော်အဲတကယ် तू ဒီဇလန်းဆိုရင်တော့ကျွန်တော်ထင်တယ်ပရိတ်သတ်ကြိုက်လိမ့်မယ်ပေါ့အဲ့လိုတော့ကျွန်တော်ယုံကြည်မှုရှိပါတယ်အခုကျွန်တော်လာမယ့်30နေ့ကျရင်အစိတ်ရှိလိုင်းယုံတင်ပါမယ်လို့ပရိတ်သတ်တွေလာပြီးတော့အားပေးကြပါအောင်လို့ပြောချင်ပါတယ်ကျွန်တော်တို့ညီမချက်တွေအများကြီးကြီးတော့ဒီပရိတ်သတ်တွေကျွန်တော်တို့အများကြီးအားပေးဖို့လိုပါတယ်ဟုတ်